ောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဆိုရင်လည်းနေရီသွားရင်လေနေရပြိသက်တရားတော်တော်များများမေးကြတယ်ဗီဒီယိုကားတွေအသင်မထွက်တော့ဘူးလားဘာလို့လဲဆိုတော့သူတို့နေရီကြတော့ရုပ်ရှင်ရုံတွေမရှိဘူးပြီးတော့လည်းကြည့်ဖို့အခက်အခဲရှိတဲ့နေရာတွေလည်းရှိရပါတော့အဲ့တော့သူတို့မှာဒီလို TV channel line တွေကိုကြည့်ရတယ်ဒါမှမဟုတ်အခွေဗီဒီယိုခွေစောင့်မျှော်နေကြရပါတော့အဲ့တော့ဗီဒီယိုခွေမရှိတော့ဘူးဆိုတော့ဒီလို line လေးတွေကနေပြီးတော့ပြပေးမယ်ဆိုတော့ဟိုလိုကားတက်ကလေးတွေထပ်ပြီးတော့အခုလိုရိုက်တယ်ရိုက်ပြီးတော့ပြမယ်ဆိုတော့သူတို့တွေလည်းပြိသက်တွေအပြင်နဲ့ပြိသက်တွေလည်းခြေနဲ့မှာပါပြီးတော့ချောတို့အနေနဲ့လည်းဟိုကိုအမှုပညာလုပ်လေးတွေကိုပြန်ပြီးတော့လုပ်ရတယ်နောက်ပြီးတော့ဟိုအဆက်မပြတ်ဘူးပေါ့နော်ပြိသက်တွေနဲ့ဟုတ်ဟုတ်အာချောကတော့ဟိုအကောင်းဆုံးဖြစ်အောင်တော့ကြိုးစားထားတယ်ဟိုအတက်နိုင်ဆုံးကိုပေါင်းရင်းနဲ့အခမ်းအနားကဏ္ဍလေးမှာအကောင်းဆုံးဖြစ်အောင်ကြိုးစားထားပါတယ်ဟုတ်ဟုတ်ဟုတ်တယ်ဦးနေမျိုးအောင်ကိုခန့်ကောသူ့ကာရက်တာတွေနဲ့သူအလုံးမှာပဲပါဝင်တဲ့သူတွေအလုံးကောင်းကြပါတယ်ဟုတ်ဟုတ်ဟုတ်ဘယ်သူရမလို့တော့မကြောက်တော့တော်တော်ကြီးကိုညိနေနော်တော်တော်ကိုညိနေတော်တော်လုံတယ်လို့ပြောရမှာဘယ်လိုလာအောင်လဲတော့မသိဘူးအော်ဟိုချကတော့မြန်မာကလင်ကာချာမဆုနနာလိုက်မယ်ပေါ့နော်သူကတော့ချောငငယ်ကလေးကလည်းချောချုံနေကြဆိုတော့ချောရဲ့ဟိုခနာကိုလည်းသူချုပ်တက်တယ်ပေါ့နော်အဝစားအဲ့တော့ချောကဒီဇိုင်းနဲ့သူ့ကိုပြောစရာမလိုအန်ဒီတမဲတော့တခုရှိရတော့ဘရောမကြိုမပြောမတပိဘာရောင်လဲဆိုကြိုမပြောတာအနီးကတော့မှမင်းပြန်ဆိုဒီနေ့မှသာပေးတဲ့ဥစ္စာအဲ့လိုမျိုးလေးပါဒါသူ့ရဲ့ဟိုပေါ့နော်စိတ်ကူးလေးပေါ့နော်ဟုတ်အာဒီဇိုင်နာသူ့စိတ်တိုင်းကြပါပဲချောဘာမှအဲ့လိုမျိုးဒီဇိုင်နာတွေမိတ်ကပ်ဆရာတွေပေါ်မှာကွန်ပလိန်တက်တာချောမရှိဘူးခိုင်းဆိုလဲချောလိုက်ကိုတက်မလိုက်ဘူးဆိုတာသိနေတယ်ဒါပေမဲ့တက်လိုက်တယ်ဘာဖြစ်လို့လဲဒါမိတ်ကပ်ဆရာရဲ့သူ့ရဲ့ထွင်ထားတဲ့လက်ရလေးလေအဲ့ဒါကိုချောမပြောမိတ်ကပ်ဆရာပဲဖြစ်ဖြစ်ဟိုဒီဇိုင်နာပဲဖြစ်ဖြစ်ဟုတ်အရင်ကတော့ချောစိတ်ကြိုက်လေးပြောလေးရှိရယ်ချောကလာလေးချိုးကလာလေးချောနဲ့မလိုက်ဘူးဒီကလာတော့ချောနဲ့လိုက်တယ်အဲ့လိုမျိုးလေးတော့သူတို့ပြောပြထားတယ်ဟုတ်ဟုတ်ချောလည်းအဲ့ဒါကိုကြည့်ကျင်တယ်ကိုယ့်ဝတ်စာကိုကြည့်ကျင်တယ်ဒါပြီးပြီလို့တော့ပြောတယ်ဒါချောဟိုအလုပ်လည်းနည်းနည်းရှုံတော့ဖစ်တင်သွားမလုပ်ဖြစ်သေးရပါတော့ဟိုဘယ်လိုပုံစံလဲတော့မသိသေးဘူးမြန်မာဝတ်စုံတော့မဟုတ်ဘူးချောနဲ့မလိုက်ဘူးလဲထင်တယ်ပြီးတော့ချောကနည်းနည်းရှုပ်ရှုပ်ရှက်ရှက်လေးအဲ့လိုမျိုးဟိုအရန်မျက်နှာမှာလည်းမိတ်ကပ်အရန်တင်လိုက်တာရောနောက်ပြီးတော့အဲ့လိုစပင်းပုံစံအရန်ချိန်လိုက်တာရောဆိုချောနဲ့ကိုယ့်ကိုယ်ကဖြစ်နေလို့ထင်တယ်ကိုယ့်ကိုယ်မျက်စိနှောင်နေအဲ့လိုမျိုးပြိသက်တွေလည်းပုံစုံမှာပါဟောအဲချောကတော့များသောဖြစ်အဲ့လိုရှင်းရှင်းလေးပဲသဘောကျတယ်ဝတ်စာအကာလာလေးတွေရောနောက်ပြီးတော့ဒီဇိုင်းလေးတွေရောဟုတ်ဟုတ်အမီးပါလည်းဒါမကြိုက်တာလည်းပါတာပေါ့နော်ဟိုပြီးတော့ချောကိုယ်တိုင်လည်းမကြိုက်ဘူးမကြိုက်ဘူးဆိုတာဟိုမဝတ်တာပေါ့ဘာလို့ဆိုချောကြတော့ပြိဿစပေါ်လာလေရရိုးရိုးဆိုရိုးရိုးလေးဆိုပြီးတော့ပဲသဘောထားကြကြတော့အခုချိန်မှာအဲ့လိုမျိုးတွေကြတော့လဲအဆင်မပြေဘူးပေါ့နော်ဒါပေမဲ့ခေရစီကြောင့်အလိုက်ဝတ်တဲ့ဟိုဟာမျိုးလေးလည်းရှိတာပေါ့အဲ့လိုမျိုးလေးကြတော့ဝတ်တာပေါ့ဟိုချောကာရက်တာအရာလည်းဝတ်ရမဲ့ကာရက်တာမျိုးမှဆိုရင်လည်းဒါမဖြစ်မနေဝတ်ရတဲ့ပိုင်းလေးလည်းရှိတာပေါ့နော်ဒါပေမဲ့ချောအကြိုက်တော့မဟုတ်အာဟိုရှက်တာရှိုးရိုးရှက်တန်းဖြစ်တယ်ဆိုတာထက်ချောမကြိုက်တာကိုကိုကိုတော့ယုံကြည်မှုရှိရပါတော့ဒါပေမဲ့ဟိုအချက်ကမကြိုက်တာအချက်ကဟိုသူများဆိုရင်လည်းကိုရှင်မဖြတ်သွားရင်ဟိုရိုးရိုးရင်းရင်းလေးဝတ်ထားတာတို့အဲ့လိုမျိုးဆိုရင်ချောသဘောအရမ်းကြတယ်အဲ့ဒါအချောငငယ်ကလေးကထင်တာပဲဟုတ်ဟုတ်ချောကဟိုအကောင့်ကဘယ်လိုဖြစ်သွားမလဲလော့ကျသွားတယ်ထင်တာပဲချောပြန်ဖွင့်တော့ဖွင့်လို့မရဘူးဗောနော်ဟိုလော့ကျနေရလို့ပြောတာအခုချိန်ကြီးတော့ဟိုဆရာတွေရောဟိုတက်တဲ့ဆရာမတွေရောအားလုံးတော့ဝိုင်းမျိုးကူညီပေးနေကြတယ်တော်တော်ဆရာတော့မရသေးပါဘူးပြိသက်တင်နေအဲ့ဒါကြောင့်လည်းအဆက်အသွယ်ပြတ်နေတာလည်းဖြစ်တာပေါ့နော်ပြီးတော့ဒါမဲ့ချော page လေးတော့ဟို page ကလည်းအစတည်းကအခုအကောင့်ပြတ်သွားမှသာတုံးပြတ်တာဆိုတော့လေ page လေးတခုတော့တုံးနေတယ်ပြီးတော့ we love ထဲမှာလည်းချောပုံလေးတင်တယ် Instagram မှာတင်တယ်နောက် TikTok လေးချောတစ်ခါလေးရိုက်တယ်ဟုတ်အဲ့ဒါတော့ချောမသိဘူးပေါ့နော်ချောဖွင့်တဲ့ချိန်မှာလော့ကျနေတယ်ပဲဖြစ်တယ်အကောင်အလုံးကဟိုပြန်နေတာပေါ့နော်အဲ့လိုမျိုးဖြစ်နေဆိုဟတ်တာလာပါလားဆိုတော့ချောတေချာတော့မသိဘူးဟုတ်ဟုတ်တယ်အကယ်ဒမီမတိုင်ခင်အကယ်ဒမီပုံလေးတင်ကျင်တာတော့မတင်ရအောင်နှစ်ဖက်ကျော်လောက်ရှိပြီတင်တာနှစ်မျောတာပေါ့နော်ကို Facebook account လေးဘာဖြစ်လို့လို့ဖြစ်မှာမသိဘူးဟာချောအခုလောလောဆယ်တော့ချောရဲ့ page လေးကိုတုံနေပါတယ်အဲ့ page မှာချောပုံတစ်ကလေးလည်းတင်မယ်နောက်ပြီးတော့ Instagram မှာတင်မယ်TikTok လေးမှာတင်မယ်ပေါ့နော်ဟုတ်